Alam bay menglaba TV LH Education Channel gana ido pian le chusu lai bare tikane channel programming basis to events account aro apain 36မှာကျွန်တော်တို့ list အကြောင်းကိုရှင်းလင်းပြပြီးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီ list အကြောင်းကိုရှင်းလင်းပြီးတော့မှာကျွန်တော်တို့ for loop နဲ့ data read CSV ဖတ်တဲ့ဟာကိုရှင်းလင်းပြပြီးတော့မှာဖြစ်ပါတယ်ဒီနေ့ခါဆိုရင်ကျွန်တော်တို့factor နဲ့ list ကိုဘယ်လိုကင်တွယ်သွားမလဲဆိုတဲ့ဟာကိုရှင်းနေမှာဖြစ်ပါတယ်ကျွန်တော်တို့ factor နဲ့ပတ်သက်တဲ့အခန်းကိုတော့ကျွန်တော်တို့ programming ဒီအစီအစဉ်က WLH Education Channel ကပဲအပိုင်း7 12 73မှာ factor နဲ့ပတ်သက်ပြီးတော့အသေးစိတ်ရှင်းလင်းမျှဝေပြီးတော့ပဲဖြစ်ပါတယ်ကျွန်တော်တို့ဒီကနေ့အခန်းမှာတော့ကျွန်တော်တို့ factor နဲ့ list ကိုကျွန်တော်တို့ကွဲပြားအောင်ရှင်းလင်းမျှဝေပြီးတော့မှာဖြစ်ပါတယ်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ factor ကိုကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုရင် factor ဟာဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ factor တစ်ခုတည်ဆောက်လိုက်မယ်ဒီမှာကျွန်တော်တို့1 3 5ကျွန်တော်တို့ဒီမှာ3ခွန်9ဆိုရင်အဲဆိုရင်ဒါကျွန်တော်တို့ run လိုက်မယ်ဒါက factor A ဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့ပြန်ပြီး run လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ပေးထားတဲ့အတိုင်းပဲ135ခွန်9ပြန်ပြီးတော့ရတယ်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့နောက်ထပ်တစ်ခုပေးလိုက်မယ်ကျွန်တော်တို့ gain ကနေမဟုတ်ဘူးကျွန်တော်တို့ character အဖြစ်ပေးမယ်ဆိုတော့ဒီဟာဆိုရင်1 3 5ပြီးတော့တဲ့ခါကျတော့ဒီဟာဆိုရင်ဒါကိုကျွန်တော်တို့ run လိုက်မယ်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့ B ကိုပြန်ကြည့်မယ်ဆိုရင်ဒီမှာ B ကဆိုရင်ကျွန်တော်တို့ဒီမှာဖြည့်ထားတာက character ဖြစ်တယ်ဆိုတော့ character ဖြစ်တဲ့ချိန်မှာကျွန်တော်တို့ထွက်လာတဲ့အဖြေကလည်းအကုန်လုံး character ပဲဖြစ်တယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ true false ထည့်မယ် true false ဆိုတာကကျွန်တော်တို့သူကlogical ဖြစ်တယ်ဆိုတော့ဒီမှာဆိုရင် logical ကျွန်တော်တို့ factor logical တိစောက်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့ run လိုက်မယ်ပြီးတော့ခါကျတော့ဒီမှာ C ကိုကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီမှာ true false ဖြစ်တယ်ဒီချိန်မှာကျွန်တော်တို့သူ့ရဲ့အမျိုးအစားကဘာလဲဆိုတဲ့ဟာကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာ type of A ပြီးတော့ type of B ပြီးတော့ခါကျတော့ဒီမှာကျွန်တော်နောက်တစ်ခုက type of C လို့ကျွန်တော်တို့ကြည့်မယ်ဆိုရင်type of A ကိုကျွန်တော်တို့ select ပြီးတော့ run လိုက်မယ်ဆိုရင်ဒါက double ဆိုတာကိန်းဂဏန်းဖြစ်တယ်ပြီးတော့ခါကျတော့ကျွန်တော်တို့ B ကို run လိုက်မယ်ဆိုရင်သူက character ဖြစ်တယ်ပြီးတော့သူက C ကို run လိုက်မယ်ဆိုရင်သူက logical ဖြစ်တယ်ဆိုတော့ဒီနေရာမှာကျွန်တော်တို့က list မသွားခင်မှာကျွန်တော်တို့ဒီအပေါ်ကဟာတွေအကုန်လုံးကကျွန်တော်တို့ pure ပေါ့နော်ကိန်းဂဏန်းဆိုရင်လည်းကိန်းဂဏန်းcharacter ဆိုရင်လည်း character logical ဆိုရင်လည်း logical ဒါပေမဲ့ကျွန်တော်တို့နောက်ထပ် data တစ်ခုတည်ဆောက်မယ်နောက်ထပ် data တစ်ခုတည်ဆောက်တဲ့ချိန်မှာဆိုရင်ကျွန်တော်တို့ဒီမှာကျွန်တော်တို့ data တွေကိုပေါင်းပြီးတော့တည်ဆောက်မယ်ဒီမှာကျွန်တော်တို့ true တစ်လုံးထည့်မယ်ပြီးတော့ခါကျတော့ကဏ္ဍက3 5ပြီးတော့ခွန်ထည့်မယ်ပြီးတော့ခါကျတော့ကျွန်တော်တို့ character ဒီဟာက character ဖြစ်တယ်ဆိုတော့ဒီနေရာမှာဒါကိုကျွန်တော်တို့ထည့်ပြီးတော့ run လိုက်မယ် factor ဖြစ်တဲ့ဒီရှိမှာ factor DC ဆိုတာဒီမျိုး C ကွင်းနဲ့က factor ဖြစ်တယ်ဆိုတော့ဒါကိုကျွန်တော်တို့ run လိုက်မယ် run လိုက်ပြီးတော့ခါကျတော့ကျွန်တော်တို့ D ကိုကြည့်လိုက်မယ် D ကိုကြည့်လိုက်တဲ့ချိန်မှာသူရှိရတိုင်းပဲ D ကဒီမှာဒီလိုမျိုးအဖြစ်ထုတ်ပေးတယ်ဆိုတော့သူရဲ့သဘောကဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့အကုန်လုံးက character ဖြစ်သွားပါတယ်ဆိုတော့ factor မှာကအချင်းချုပ်ပြောရမယ်ဆိုရင်ကျွန်တော်တို့ factor မှာက data တွေကိုမတူညီတဲ့ data တွေအကုန်လုံး store လုပ်လို့မရဘူးကျွန်တော်တို့က pure integer pure numeric ရတယ် pure character ရတယ် pure logical ရတယ်ဒါပေမဲ့ကျွန်တော်တို့ကဏ္ဍတွေကိုကျော်လိုက်တဲ့ချိန်မှာနောက်ဆုံးကသူကအကုန်လုံး character ပဲဖြစ်သွားပါတယ်ဆိုတော့ factor တွေကိုကျွန်တော်တို့ data assets ဥပမာကျွန်တော်တို့ဒီမှာ D ထဲမှာကျွန်တော်တို့ကဏ္ဍ1 2 3 4 5လုံးရှိတယ်ကျွန်တော်တို့ data access လုပ်ချင်တယ်
ကျွန်တော်တို့ဒီ data access ပေါ့နော် factor ကနေတော့ကျွန်တော်တို့ data ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ဥမာ true ကိုလိုချင်ရင်ကျွန်တော်တို့ဒီရေးတယ်ပြီးတော့ green နဲ့ပြီးတော့ဒီမှာဆိုရင် true ရတယ်ပြီးတော့ခါကျတော့ကျွန်တော်တို့ဒီမှာကိုcharacter number 9ကိုလိုချင်တယ်ဆိုရင်ဒါကသူက9လုံးမြောက်မှာရှိတယ်ဆိုတော့ကျွန်တော်တို့ D ပြီးရတဲ့ခါကျတော့5ဆိုရင်ဒါဆိုရင်ကျွန်တော်တို့9ရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ list ကိုပြန်ပြီးတော့ကြည့်ကြည့်မယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့သိပြီးသွားပြီ vector ဆိုတာက different data type ကိုသူကလက်မခံဆိုတော့အဲ့ဒါအတွက်ကကျွန်တော်တို့ list ကိုယူပြီးတော့သုံးလို့ရတယ် list ဆိုရင်ကျွန်တော်တို့သူရဲ့ကောက်ကဒီမျိုး list list ဖြစ်သွားမယ်ပြီးတော့ခါကျတော့ ဟောဒီထဲက data တွေအကုန်လုံးကိုကျွန်တော်တို့ယူမယ်ဆိုတော့ကျွန်တော်တို့ထည့်လိုက်မယ်ပြီးတော့ခါကျတော့ဒီမှာကျွန်တော်တို့သူ့ကိုပြန်တော့ run လိုက်မယ်ဆိုတော့အဲ့မှာကျွန်တော်တို့ run ပြီးသွားတဲ့အချိန်မှာပဲကျွန်တော်တို့ e ကိုပြန်ကြည့်မယ်ဆိုတော့ဒီမှာဆိုရင်သူထွက်လာတဲ့ data က list alike ထွက်လာပြီပဲဖြစ်တယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ရဲ့ data က list alike ထွက်လာပြီပဲဖြစ်တယ်ဆိုတော့ဒီအချိန်မှာဆိုရင်ကျွန်တော်တို့က data ကိုဘယ်လိုမျိုး access ပေါ့နော်ကျွန်တော်တို့ data ကိုဘယ်လိုမျိုးယူမလဲဆိုတော့ဒီနေရာမှာကျွန်တော်တို့က factor လိုမျိုးပဲကျွန်တော်တို့ data ကိုယူမယ်ဆိုရင်ကျွန်တော်တို့ e ယူမယ်ပြီးတော့ခါကျတော့ကျွန်တော်တို့ green ဖွင့်မယ်ဒီမှာ true ကိုကျွန်တော်တို့လိုချင်တယ် true ကိုလိုချင်တယ်ဆိုရင်ဒါ true ကနံပါတ်1နေရာမှာရှိတယ်ဆိုတော့ကျွန်တော်တို့1လို့ပေးလိုက်မယ်ဆိုတော့1လို့ပေးလိုက်တဲ့အချိန်မှာကျွန်တော်တို့ run လိုက်မှာဆိုရင်ဒါဒီဟာ true ကိုတော့ရသွားပြီပဲဖြစ်တယ် true ရသွားပြီဒါပေမဲ့ကျွန်တော်တို့သိတယ်ကျွန်တော်တို့လိုချင်တဲ့ true က logical ကိုလိုချင်ခြင်းဖြစ်တယ်ဒါပေမဲ့ဒီနေရာမှာကျွန်တော်တို့ဒီဟာရဲ့ type of ကိုကျွန်တော်တို့ကြည့်လို့ရတယ်ဆိုတော့ type of e1 ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဒီဟာကို select ပေးပြီးတော့လုပ်လိုက်မယ်ဆိုရင်သူက list ပဲရှိပါသေးတယ်ဆိုတော့ကျွန်တော်တို့ဒီ e ကနေပြီးတော့ထွက်လာတဲ့အလုံးက e ကနေပြီးတော့ e ကို run လိုက်ရင်ကျွန်တော်တို့ထွက်လာတဲ့ဟာကလည်းဒီဟာကလည်း list ပဲပြီးတော့ကျွန်တော်တို့တစ်ခုယူလိုက်တယ် true ကိုကျွန်တော်တို့ရွေးတယ်ဆိုတော့ဒီမှာ e1 ကိုကျွန်တော်တို့ရွေးလိုက်တဲ့အချိန်မှာလည်းသူက list ပဲဖြစ်နေသေးတယ်ဆိုတော့ဒီမှာကျွန်တော်တို့ကြည့်လိုက်မယ်ဆိုတော့ list ပဲဖြစ်နေသေးတယ်ဆိုတော့ဒီဟာကိုကျွန်တော်တို့ကလိုချင်တယ်ဆိုရင်သူရဲ့တန်ဖိုးအစစ်မှန်မရောက်သေးဘူးကျွန်တော်တို့ကဒီ true ကိုကျွန်တော်တို့လိုချင်တယ်ဆိုရင်ကျွန်တော်တို့ list ကိုဖြည့်ဖို့လိုတယ်ဆိုတော့ကျွန်တော်တို့ list ကိုဖြည့်မယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်တို့ green 2 green ပေးရပါမယ်ဆိုတော့ဒီမှာ1 green 2 green ဆိုတော့ဒီမှာ1ကိုထည့်လိုက်မယ်ဆိုတော့ဒီအချိန်မှာဆိုရင်ကျွန်တော်တို့ဒီမှာနှိပ်လိုက်မယ်ဆိုရင်ဒီမှာ true ထွက်လာပြီပဲဖြစ်တယ်ဆိုတော့ဒီဟာရဲ့ data type ကဘာလဲကျွန်တော်တို့ data အစစ်မှန်ရပြီလားလို့ကြည့်ချင်နေဆိုရင်ဒီမှာပြီးတော့ဟောဒီဟာကိုကျွန်တော်တို့ select ပေးလိုက်မယ်ပြီးတော့ခါကျတော့ဒီဟာ run လိုက်မယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ဒါကို run လိုက်မယ်ဆိုရင်ဒါ logical ဖြစ်သွားပြီပဲဖြစ်တယ်ဆိုတော့ဒီနေရာမှာဆိုရင်ဒါကျွန်တော်တို့ list ကို data access လုပ်တဲ့ခါကျတော့ကျွန်တော်တို့ green 2 green နဲ့ကျွန်တော်တို့ data access လုပ်ပေးရပါတယ်ဆိုတော့ကျွန်တော်တို့ data access လုပ်တဲ့အချိန်မှာ list ကသူက multiple ပေါ့နော် different data type ကိုသူကလက်ခံတယ် logically လဲသူကလက်ခံတယ်ကိန်းဂဏန်းလဲလက်ခံတယ် character နည်းအဖြစ်လဲလက်ခံတယ်ကျွန်တော်တို့ဒီမှာဆိုရင်နောက်တစ်ခုကျွန်တော်တို့ကြည့်ကြည့်မယ်ကျွန်တော်တို့ဒီဟာကျွန်တော်တို့ file ကို access လုပ်ခြင်း file ကိုကျွန်တော်တို့ယူကြည့်မယ်ဆိုရင်ကျွန်တော်တို့ green file က3နေရာမှာရှိတယ်3 e3 ဆိုရင်ကျွန်တော်တို့ဒါ vector list အဆင့်ပဲရှိသေးတယ်ကျွန်တော်တို့ဒီလိုလိုမျိုးဟာမြင်ရခြင်းကသူက list ပဲဖြစ်နေတယ်လို့ဖြစ်တယ်ဆိုတော့ကျွန်တော်တို့နောက်ထပ်တကွင်းအဖို့ထပ်ထည့်လိုက်မယ်ဆိုရင်ဒါဆိုရင်5ဖြစ်သွားပြီပဲဖြစ်တယ်ဆိုတော့ဒီမှာဆိုရင်ဒီ5ကကျွန်တော်တို့
5က list မဟုတ်တော့ဘူးကျွန်တော်တို့ဒီ e 3နည်းညမှာရှိတဲ့ဟာကိုကြည့်လိုက်မယ်ဆိုရင်ဒါကို select ပြီးတော့ကြည့်လိုက်မယ်ဆိုရင်ဒါ double ဆိုတာ numeric ပဲဖြစ်တယ်ဆိုတော့ပြီးတော့ကျွန်တော်တို့ဒီမှာကျွန်တော်တို့အရင်ကအပေါ်က d က factor ဖြစ်တယ် factor ဆိုတာက different number ကိုသူက different data type ကိုလက်မခံဘူးဆိုတော့ကျွန်တော်တို့ factor ကိုယူကြည့်မယ်ဆိုရင်ဒီမှာ9က9နေရာဒီမှာ9ကကျွန်တော်တို့9နေရာမြောက်မှာရှိတယ်ဒါပေမဲ့ factor ကသူက data type တွေရောလိုက်ရင်အကုန်လုံး character ဖြစ်သွားတယ်ဆိုတော့ဒီမှာကျွန်တော်တို့ 5ကိုလိုချင်တယ်ဆိုရင်ဒီကျွန်တော်တို့3ပဲထားလိုက်မယ်ဆိုရင်ဒီမှာသူရှိရအတိုင်းပဲသူက5ကဒီ vector က5က character ဖြစ်နေတယ်ဆိုတော့ဒီကနေ့ခိုင်းကပေးချင်တဲ့သင်ခန်းစာကကျွန်တော်တို့ vector ကနေဆိုရင် data type တွေက pure ပဲရတယ်ကျွန်တော်တို့ pure integer ရတယ် pure logical ရတယ် pure character ရတယ်ကျွန်တော်တို့ data type တွေကိုရှောလိုက်တဲ့အချိန်မှာကျွန်တော်တို့ character ကိုပဲသူကဖြစ်သွားပါတယ်ဆိုတော့ကျွန်တော်တို့ different data type ကို store လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ list ကိုယူပြီးတော့ store လုပ်ရပါမယ်ကျွန်တော်တို့ list မှာဆိုရင် logical ပဲဖြစ်ဖြစ် number ပဲဖြစ်ဖြစ် character ပဲဖြစ်ဖြစ်ပြီးတော့နောက်တစ်ခုက list ထဲမှာကိုကျွန်တော်တို့ data frame တစ်ခုပဲတည်ရှိနေဘာမှမဖြစ်ဘူးသူတို့ကဒီတိုင်းပဲmultiple data ကို store လုပ်တယ်ဒီထဲမှာကိုပဲကျွန်တော်တို့ဒီထဲမှာကိုနောက်ထပ်ကျွန်တော်တို့ဒီထဲကဒီ d ကိုပါကျွန်တော်တို့ထပ်ပြီးတော့ store လုပ်လို့ရပါတယ် vector တစ်ခုအနေနဲ့ထပ်ပြီးတော့ store လုပ်လို့ရတယ်ဆိုတော့ပြီးတော့နောက်တစ်ခုကကျွန်တော်တို့ data access လုပ်ပုံလုပ်နည်းလဲနည်းနည်းကွဲသွားတယ်ဆိုတော့ကျွန်တော်တို့ data access လုပ်ရင်ဘယ်လိုမျိုး data access လုပ်ပုံကအကောင်းဆုံးဖြစ်မလဲဆိုတဲ့အခန်းကိုလာမယ့်အခန်းမှာကျွန်တော်တို့ရှင်းလင်းပြပြတော့မှာဖြစ်ပါတယ်ဒီနေ့စီစဉ်ကတော့ဒီလောက်ပါပဲဒီခန်းမှာရှင်းနေရှင်ကျွန်တော်တို့ comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ကျွန်တော်တို့နောက်တစ်နေ့သင်ခန်းစာကတော့ကျွန်တော်တို့ခုနကပြောခဲ့တဲ့လိုမျိုးပဲကျွန်တော်တို့ list name vector နဲ့ရှိတယ်ဆိုတော့ list name vector နဲ့ list queen နဲ့ data access လုပ်ပုံကတခါတလေကျရင်ရောကောင်းရောနိုင်တယ်ဆိုတော့အဲ့ဒီထဲမှာမှအကောင်းဆုံးနီးလန်းကဘယ်လိုမျိုးလဲဆိုတဲ့ဟာကိုရှင်းလင်းပြပြတော့မှာဖြစ်ပါတယ်ကျွန်တော်စီစဉ်လေးကိုကြိုက်နေတဲ့တဲ့ဆိုရင် like share subscribe လေးနဲ့အပေးတော့ကြပါခင်ဗျာဒီခန်းမှာနှုတ်ဆက်ရင်နောက်ပိုင်း30 list vector အတွက် best practice ကဘယ်ဟာလဲဆိုတဲ့ဟာကိုရှင်းလင်းပြပြတော့မှာဖြစ်ပါတယ်